မီးတော်လေးရဲ့ပုံစံကြိုက်ပြီးဝိုင်းပိုးကြတာမနဲ့ဒါမဲ့သူ့ရဲ့စိတ်ကြိုက်ရွေးချယ်ထားဖို့ပြောပြလိုက်တာပဲဒီဘက်ကပုစပုစချစ်လို့မီးရဲ့နားမှာတက်တော်စောင့်ပါမယ်ကျမကရှင့်ကိုကြိတ်လို့မရဘူးတည်လားရှင့်ရဲ့နားမှာဆွဲစမ်းကြံလို့နဲ့နောက်ကတဲ့ဘဲတွေတော်ရုံမလွယ်ဘူးသူ့ရဲ့စိတ်ကိုပျော်ရွှင်လို့ဖို့မျိုးမျိုးချိကလည်းလုံးဝမချွေဘူးခုနကလိုက်ခဲ့လို့ကျွန်တော်အားလုံးဖြစ်စည်းပေးမယ်ကျွန်တော်မမှတ်ဘူးကျမလည်းရှင့်ကိုအားတော့နာဒီနန်းတော်ကလည်းလုံးဝမမြင်ဘူးဘယ်လိုကောင်းနေတာသားပျော်ပျော်ရွှင်ရွှင်ထားဖို့မလွယ်ဘူးတော့ညာဒါဆိုရင်မင်းသမီးကိုကြည့်လိုက်ပါလားသူ့စိတ်ကြိုက်ရွေးထားတာဖြစ်နေတာလားတော်ရဲ့ရွေးတာများတဲ့ထဲကဘာလို့သူ့ကိုရွှေးလိုက်တာလဲ။ဘာကဒီလိုရှိတယ်။ရောက်ကတိကြီးရဲ့ဒိုင်းမွန်မျိုးဒီဆိုင်ရင်ကနေလက်ဆောင်ပေးလိုက်တာပဲ။အပင်းလုံးကိုပိုင်သိသောဒိုင်းမွန်မျိုးဒီဆိုင်ဒီဆိုင်များအာအာကျော်လာအကျွေးတော်မှာစိတ်ကိုဒိုင်းမွန်ဒိုင်းမွန်ဒိုင်းမွန်မျိုးဒီဟေးဒိုင်းမွန်မျိုးDiamond Nori.